ယူကြီးဌာနနေဖြစ်ပြီးသူများတိပညာပြုတာတော်ပါစီရင်အလုံးကတိပညာပြုတော်ရှိုးစီစဉ်များရက်ကိုတက်ဆက်လေးရှိဟာရှင်မန်လေးကပေါ်တော်ခရိုင်ပြန်ချရတဲ့ပြည်သူ့ဆိုင်ရာယူကြီးဌာနလူထုခြေပြုဖို့ဌာနကွန်မြူနတီစင်တာခန်းပါတယ်ခမကြည်မျိုးပြန်ချရတဲ့ပြည်သူ့ဆိုင်ရာယူကြီးဌာနနဲ့ကတော်မျိုးနဲ့အတိုင်းစိတ်ပညာယူကြီးဌာနတို့ပူးပေါင်းပြီးမွေရတည်တဲ့ဖြစ်ပေါ်တတ်သောယောဂများအကြောင်းတိကောင်းစီအတိပညာပေးတော်ရှိုးရှင်နေဘဲကိုရကုတ်တစ်ဆက်ခဲ့ပါရယ်ဆိုပါတော်ရှိုးရှင်နေဘဲတွင်ခမကြည်မျိုးတကြိုင်းနဲ့ပြည်သူ့ဆိုင်ရာယူကြီးဌာနမှစာကြည့်ရတဲ့ထောက်တော်ကတိလိုဒီကြောင်းရများအမြင်မြန်ခဲ့ပြီးရတဲ့တိုင်းရင်စေပညာဦးစီးဌာနမှာရတဲ့တိုင်းရင်စေမှုဦးမပေါင်းမြို့ကမွေရတည်တဲ့ဖြစ်ပေါ်တတ်သောယောဂများအကြောင်းမွေရတည်တဲ့စားတုတ်တဲ့သောအစာအစာများအကြောင်းဆောင်ရွက်ဆောင်ရွက်ခြင်းများပေါ်ဆိုးများအကြောင်းနဲ့အခြားသိပညာမူတ္တရစီအကြောင်းအရာများအားဆင်းလင်းပြောကြားပြပါတယ်မြေချုံမူကဆောင်ချက်ဆိုတဲ့အနေနဲ့မှာမြေချုံမူကဆောင်ချက်အခါရသောတော့အဓိကထားပြီးတော့ခလီယောလူကြီးရောပေါ့နော်ဟိုဒီကထားပြီးစားစီခြင်းနဲ့နောက်ပြီးတော့အစာအာရစားတိုင်းသမင်းစားတိုင်းပေါ့နော်အစာအာရဆိုရင်သမင်းစားတိုင်းအဲ့ဟိုဟင်းကြုံတစ်မျိုးမျိုးပေါ့စားစီသူတကယ်ကြည်ရသည်မှာရုပ်ကောင်းဟင်းကောင်းစားရှောက်ရမယ့်ရုပ်ကောင်းမြက်ခွာရမယ့်ရုပ်ကောင်းတန်းလို့ရမယ့်ရုပ်ကောင်းဘူးဒီမျိုးကောင်းကြောက်ဖြစ်နေမျိုးပေါ့ရုပ်ကြရာအဖိုးကမကြည့်ဘူးဘုံပါတယ်အဖိုးနဲ့ဝင်ပါတယ်အဖိုးနဲ့ဝင်ပါဆိုတာတံမိုးမကြည့်ဘူးဝင်ပါတယ်ဝင်ပါတယ်ဆိုတာဘယ်လိုပါလဲဆိုတော့ကျွန်တော်တို့ခန္ဓာကိုယ်ကျန်းမာရေးအတွက်ကြတော့တအားနဲ့ဝင်တံမိုးရှိတယ်အဲ့ဒီသဘောလေးကိုကျွန်တော်ပြောချင်တာပါဘိုးနဲ့ဝင်ပါဆိုတာဒီအဲ့ငင်းကားကိုစားစီခြင်းနဲ့ဆိုတာကိုကျွန်တော်ပြောအဲ့ဒါလေးတော့အကြံပြုချင်တာတော့ဆိုပါတော်ရှုံးပြည့်စုံတော့ခါကြင်ညိုပြီးသူစာကြည့်တာ Facebook page နဲ့ Angel Platform လို့ပဲဝေရောက်လာကြည့်ရှုနိုင်ပါတယ်ရှင်